Mingla ba, tomorrow DM set in oye book reading program nga le alang go chuzo ba le dine ma le phya khin chi ma so pai te tong pyu ni de sia chong le aw yi da tha de atai pisu ban anagat so re sa u the ya ni akhan 6 go tomorrow tu lu ba phat daw ma phit ba de a ri ro tomorrow di ma sia pyo tha de asa ma di khan 6 ye asa ma ba pyo tha le so yin tin taung so re su that su taung ya chin ye yi yue chak ga po yi ji de phya ga tin su taung chin a phye ya yin ဘာလို့မလဲဆိုတာကိုဟိုစိတ်ဝင်စားတယ်အဲ့တော့အခန်း6ရဲ့ကောင်းစဉ်ကဘာလဲဆိုရင်ကောင်းကြီးမပေးမချင်မလို့ဘူးကောင်းကြီးပေးကြည့်စမ်းပါအဲ့တော့ရာကုတ်ကိုဘုရားကယူပါရုံနဲ့ထင်ရှားခဲ့တဲ့နေရာမှာရာကုတ်ကဆုတောင်းတယ်ကျွန်တော်ကိုစားစရာနေစရာဝေးစရာပေးရင်ဗိမာန်တော်ဖြစ်စေရမယ်ပေးသမျှကိုလည်းစေဖို့တဖို့ပေးမယ်လို့သူကဆုတောင်းတယ်ဘလောက်အောင်စရာကောင်းတယ်လဲစာဝတ်နေရဲ့အတွက်ရာကု
ဖျားမှာမဟုတ်ပါဘူးသူကဖျားနိုင်ငံတော်တိဆောက်ခြင်းမှာပါဝင်ပါပါဒီနေ့ယုံကြည်သူတွေဟာစီးပွားရေးစာဝင်းနေရေးအနေချောင်းဝင်ဖျားအကြောင်းတော်ရောက်ဖို့မလွယ်ဖျားအကြောင်းကိုခက်ခဲမှအစင်မပြေမှတွားရမယ့်နေရာလို့ထင်နေတာတော်တော်ဆိုးတယ်အဲ့တော့ဖျားမျက်မှောက်တော်ရှိရနေရမှာစာဝင်းနေရေးဟာဆက်ဆက်မှုရှိရေးဆိုတာကိုလူတော်တော်များများတတိမထားမိကြဘူးရဟုတ်ကတော့ဖျားကိုဆုတောင်းတယ် ကျွန်တော်ဖတ်မှာရှိပြီးတော့နေစဉ်တတရဲ့လိုအပ်ချက်တွေကိုထောက်ပံ့ပေးဖို့လူတိုင်းနေစဉ်တတမှာလိုအပ်ချက်တွေရှိတယ်မဟုတ်လားဒါတွေကိုဆုတောင်းဖို့မလိုဘူးလို့လူအချို့ခံယူထားပေမဲ့တကယ်တော့ယေရှုရဲ့ဆုတောင်းပဒနာမှာလာပါတယ်မဟုတ်လားအသက်မွေးလောက်တော့အစာကိုနေစဉ်ရတိုင်းပေးသနာတော်မူပါတယ်ဒါကိုကြည့်ခြင်းအဖြစ်လူတယောက်ရဲ့နေစဉ်လိုအပ်ချက်များကိုဖယားစီကတောင်းလျှောက်တာကိုလူတွေဆိုတာကိုသိစ
ဆောင်းဝင်းနေရင်းနဲ့ညင်ဝတ်စွာနဲ့အသက်ရှင်ခြင်းကိုအတ္တမှာခံစားရဖို့တောင်းဆိုပြီးအဲ့ဒါကိုခံစားရတဲ့အခါမှာလဲအတ္တမှာဖရာရဲ့အိမ်တော်ကိုတိဆောက်ဖို့နဲ့စေဖို့တပို့ကိုပေးတဲ့သူဖြစ်အသက်ရှင်မယ်လို့ပြောဖရာကသူရဲ့ဆုံးဖြတ်ချက်ကိုပါတခါလဲထည့်တွင်ခဲ့တယ်အဲ့တော့ဖရာစီကလိုချင်တာတွေပဲတောင်းတဲ့ဘဝမှာရက်တက်မနေပဲအဲ့ဒီဆုတောင်းပြတဲ့အခါမှာတင်းရဲ့ဦးတည
เอ็ดดี้ยาเทียกันเลยคู่กันหรอกรรมกรขันซาบุยันลอยตองโนจังเนี่ยยากุขันยิเลยอันเงี้ยตรงมาพยากาลูดิเอาตองเดสุดแท้เอ็ดดี้สุดตองเชมเจียลูกแม่อุติเชกุพยากาปูเซมซาเลยสุรามียาลาเชนอ่ะเราดูชั่วโมงบ้าจังพยากาตัวสุดตองเชดิโกอันเลี้ยงเนี่ยเชฟเป็นเลยสุดสุดตองเพื่อเข้ามาตัวลูกสาวเนี่ยอุติเชดิจังลูกสวยมั้ยอ่ะเราอยู่เชฟชีเดสุดตองเนี่ยตุรี สุดเรื่องกางเสียงออกมาบางมีอะไรสุดฮานาสุดเรื่องมีดมีเดียกลิ้มยานั่นแหละตัวมีดากะน่ามีดมีเดียเนี่ยท่าอินทามอยู่เลยเนี่ยตัวมันกลิ้มยาฉลุมหกพยากระตาพวายอะไรคุณกูมาปีดะอ่ะรู้ตัวบัวมาจีมาโจจีเวมูจีอะตัวอินทามยี่เวที่ยากระตัวมีนาจันซีเลยเวลาเวคเคเป็นตานาชิชิอันนี้มาเปียอินอตัวเนี่ยเชื่อมาอันนี้มาเปียตัวยาวแค่เลยรู้พยากระกางจีมาปีดะที่เราเชื่อเนี่ย ไปจงดารวยด้วยสิบปีพยายามเขียนเนี่ยวิจัยมาหมดแล้วถ้าเป็นแม่พยายามเขียนสิตัวละกูลงวะมาเปียกเขียวแล้วมาเล่นเอาเชื่อในลุเรียเทมิเตอร์ยารวยวิพังเกย์มูริโกตูจงยาบาดีเลยถ้าเป็นแม่ตูมามูบเชื่อเลยเอาส่งเจ้ากูมูรินเนี่ยพยายามยังมองดอกเองดอกกูยาวตัวเลยเข้ามาหรอตูชงเวชะมูชาเปียเลยเป้าวิ่งจังกูรองตัดดีมาทามีไรดอกกู อ่ะบ้าไอ้หนอมาตูเนี่ยลิ้นเชื่อชีเดมโหล่ถ้าเป็นแม่ตูเทมัทาร์เลยอ่ะพี่พี่ตะคุบเชล่ะเนี่ยลิ้นมาทาร์เลยยิบร้อยเอลิจีอ่ะพี่ตินโชว์ชาเลยตันจีอ่ะป้าวิ่งจนตะคุลงโกเฮงกันเลยปวดชั่วล่ะเนี่ยในเต็มกูยามลาลุทินาอ่ะคุดอ่ะพี่เลสุยินนี่ตรงวัตถุวัตถุทุดลุเวบอนอ่ะตะกูยิมูนี่เลยลุทิมทิมแม่เคเลย ถ้าเป็นแม่ตัวเองมาเปียกเขาแต่ชาชิมยาเลยพยายามกูเจ้ากูมูเปียเนี่ยยิ้มพูดนี่ได้หรอกเขาเปียวเราไม่แข็งยาชาวแต่ขาดเลยเต็มพยายามกูนั่งลงได้จะไม่ชาไปไม่เรื่องยิ้มมาละแต่มีอุปนิรามีจงยาตัดเลยเพราะฉะนั้นจงยาบางสิพยายามสิมาต้องมีสูรีกันหรอกแต่กูเก่าเนี่ยอ๋อโอ้เก่าเงี้ยบุเชษิมทำอะไรพยายาม
ကိုယ်တော်ကြီးကျွန်မကိုမေ့လျော့တော်မူမူပဲကိုတော်ကြီးကျွန်မကိုမေ့လျော့တော်မူမူပဲကိုတော်ကြီးမအစိကြီးချင်းကိုကြည့်ရှုအောင်မေတဲ့ဖြစ်တားရောက်ကြကိုပေးသနာတော်မူလေသူရဲ့စပြင်းရိတ်ချင်းကိုအလေးမပြုတတ်လုံးထောင်ရပြားကြီးကျွန်ဖြစ်စီချင်းကကျွန်မအပ္ပါမိဟုကတိတစ္စာပြုလေတေးရခန်းကြီးတဲ့အငယ်ဆက်တဲ့ချင်းမှာမြင်တွေ့ရတာဖြစ်တယ်အဲ့တော့သူရဲ့ဆုတောင်းချက်က လို့ချင်လို့ဟိုဟာပေးပါဒီဟာပေးပါလို့တောင်းတဲ့အချက်တွေနဲ့ပဲဆုံးသွားပါဦးဖယားသူ့ကိုတားလျောက်ပေးခဲ့သူအဲ့ဒီတားကိုဖယားအတွက်ပြန်ပေးဖို့သူရဲ့ရည်ရွယ်ချက်ကိုတခါနဲ့ရှင်းလင်းစွာဆုတောင်းခဲ့တာဖြစ်တယ်အဲ့တော့ဆုတောင်းချက်အဖြေရရင်တင်သွားမဲ့ဦးဒီချက်ကိုရောတင်တေချာတိလို့လားအဲ့တော့ဟာနာကတော့ဖယားသူ့ကိုပေးဖို့တောင်းသလိုဖယားကိုသူပြန်ပေးဖို့လည်းပြောတယ်အဲ့တော့သူ့ရဲ့ဆု
ရှမွေလာဆိုတဲ့ဆုတောင်းခြင်းအဖြစ်လို့အတိပ္ပယ်ရတဲ့တားကိုသူဖွားမြင်ခဲ့တယ်တကယ်လို့သူကတာသမီမရှိတာမဟုတ်ဘူးအဲ့ဒီအချိန်မှာဖယားအမှုအတွက်မန်ကန်စွာရက်တီမဲ့ဖယားလူတရားမှာရှေ့မနေပါဘူးဖယားနိုင်ငံတော်မှာဖြစ်သမျှဟာတိမိသားစုမှာလည်းချစ်ပြတ်နေတယ်ဆိုတာကိုတိထားဖို့လိုတယ်ဒါကြောင့်သူရဲ့ဆုတောင်းချက်ဟာတိမိသားစုအဖြစ်တိမိသားစုအစဉ်ပြေဖို့တခုတည်းအတွက်ကို လုံးဝမဟုတ်ပဲဖခင်နိုင်ငံတော်အတွက်ပါအကျိုးတက်ရောက်မဲ့ဆုတောင်းချက်ဖြစ်နေတာပါဟာနာရဲ့တစ္ဆာဂတိပြုတဲ့အတိုင်းသူရဲ့သားကိုဖခင်အတွက်ပေးတဲ့အခါမှာသူ့ကိုဖခင်ကနောက်ထပ်သားသမီး၅ဦးတောင်ထပ်ပေးပါသေးတယ်ကလေးတယောက်တောင်မမွေးနိုင်တဲ့အမျိုးသမီးတယောက်ကဒီလောက်တောင်မွေးဖွားနိုင်ခဲ့တာဘလောက်များအံ့ဩစရာကောင်းလိုက်တယ်လဲအဲ့တော့ဆုတောင်းခြင်းရဲ့တကိုးလို့ပြောရမှာဖြစ်ပြီးတ
ကျွန်တော်တို့ရဲ့စုထက်အစမတန်ကောင်းတဲ့အရာတွေကိုပေးအောင်မယ်ဆိုတာတသိပါပဲအဲ့တော့စုတောင်းတဲ့လူတွေဟာတတမှာအရေးပါတဲ့အရာတွေကိုပေးကမ်းတဲ့လူဖြစ်လာပြီးတော့ပေးကမ်းနိုင်တယ်ဆိုတာစုတောင်းချင်ရဲ့အတိအပွင့်တစ်ခုဆိုတာမိမထားပါနဲ့အဲ့တော့ကောင်းချင်းမရရင်မလွတ်ဘူးအဲ့တော့ဒီကောင်းစင်ရအောင်မှာအဲ့တော့လူတိုင်းသိပါတယ်ရကောင်းချင်းရောကောင်းချင်းမင်္ဂလာနဲ့ပတ်သက်ပြီးတော့တကယ်က
ဖေးစီကကောင်းကြီးကိုလှုပ်ချင်လို့လေးစားတဲ့နီလန်းကိုတုံးခဲ့တယ်နောက်ပြီးတော့ဦးလေးစီမှာစူးစမ်းရမြပါမအရာမထင်မဲ့နှစ်ပေါင်းများစွာလေးစားခြင်းလေးစားခြင်းခံခဲ့ရတယ်ပစ္စည်းဥစ္စာတွေစီးပွားတွေအစဉ်ပြေပေမဲ့ကောင်းကြီးမဖြစ်ခဲ့ဘူးနောက်ဆုံးဝိဒလာရမှာဖခင်နဲ့တူနှပန်းလုံးတဲ့အခါမှာဖခင်ကောင်းကြီးမပေးရင်မလွတ်ဘူးလို့သူမရမချင်းကောင်းဆိုခဲ့တယ်အလူချုပ်ကကောင်းကြီးမင်္
Tegel soe, Yakoka, Tonuan in a piso need to the up, Mahola. Oh, sorry, Mialan, go go down. Sip a portrait, less sound in Miazwa, Pin and get him hola. No tossing Balumia county, dog candy, dear. Yakoka, gong on the dapter. A tena yari block with she, county machine at the dama, two chama, Mahobu, Sora. Dane, do made it. Nami below call it. Do I yako loop yam pee, shaddy? Do pay to go midong out, eight all of two pee kater. Do a go nene, gongji ya you kera, kuro, do nami go to pee. Yako sore nami a lazard and need don't get him hola. A go piaga to go dinner, savvy, dinami o mokoya or bure. It relalo koya melo sore, a day be ya. Payago look out, lugo look out, mean to nine be, nine be it, and ya long the ban lona. Nami let alone me yard. Dan lo la long. Mimi Yalu, Pinidi. Now to Lochana, Gongji Mohola, to Yala Namili, Namili, no. Bowling choke can ya be the Bualo, Tony, Tony Pietuare, Tabi me, not by Maro, Yago Yboaha, Namili, the Lolo, so the Lago, the mind think it, Nama Pilare. Running and did the Kunet, the mind did the Kuya Samyana, Sabu Kids and Pilare, Yago Tanyalo, Mulube, Mayamachin, Tonsu Kere, Gongji got Salile, Boti, Dal. ချင်းရှာလာလေဖြစ်တယ်အဲ့တော့လူလင်ရာကုတ်ဘဝကနေတကယ်တမိုင်းတွေတဲ့လူမျိုးကြီးတစ်ခုရဲ့ဖခင်ကြီးတူဖြစ်ညသွင်းချင်းဟူပြောင်းသွားတယ်ဒါကြောင့်တင်းလင်းတကယ်ဖခင်ခင်ပေးတဲ့ကောင်းကြီးမင်္ဂလာကိုခံစားရပြီရှာရှိပြီလားတကယ်ပဲတင်းတတကိုပြောင်းပြန်လန်သွားစီပြီအသိနဲ့လုံးဝမသက်ဆိုင်တော့ပဲဘဝတမိုင်းတစ်ကိုရေးထိုးလောက်အောင်ဖြစ်စေတဲ့ကောင်းကြီးမင်္ဂလာတင့်ကိုဖခင်ပေးခြင်းန
the bawa lo atat ta ko shao nan twa la chin ne so yin no the ke ko a ye ba de kaung chi mingla ko tin ta da le ma ya kou lo be taung so lai ba ma ya ma chin lat ma shao lai ba ne amen a lo jama ro ko tin ni sia so lin ao yi da tha le tin ni di nokabat daw ri a phi jama ro ko khun a pe twa la phit de jama ro tat ta le ma phaya ye kaung chi ko blo ya yu taim ba ya ma le so re ni lan ne ko pyo pya twa la phit de a lo jama ro ko phaya kin pe de kaung chi le shi ma ba tho ya le a lo atat ta le ma ma phi song ma chin jama ro ka set pi yong chi chin ne taim ba pho yan twa lo la phit de yong chi chin ne saung myo pho yan twa lo la phit de yong chi chin ne phaya ko phat yan pho yan twa lo a da phit de a lo yak chin sa dai bo phaya kin thu pe kaung chi pe ba se